အချိနာယည်ပြင်ဆင်ပြည့်စုံပြည့်တဲ့ဘုရားရှင်နာမတော်ကပါဆက်ဆက်တာရွေဘုံကြည့်ပြမမင်္ဂလာရှိပါစေဒီခေတ်မှာဘုရားသခင်ရဲ့မောမြတ်လာတဲ့နှုတ်ကပတ်တော်အားဖြင့်ယုံကြည်သူညီကိုမောင်နှမများအရောက်စီတိုင်းကိုခွန်အားပေးနိုင်ရတဲ့ခွန့်ရရှိတဲ့အတွက်ကြောင့်အထူးပဲဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ဤတရားတေတနာကိုခံယူကြမယ့်ယုံကြည်သူညီကိုမောင်နှမများအားလုံး ယေရှုနာမအဖြစ်ကောင်းချီးပေးတဲ့ကျွန်တော်တို့ရဲ့စိတ်နှလုံးတကားများကိုဖွင့်ဟာပြီးမှဒီဖျာသခင်ရဲ့နှုတ်ကပတ်တော်ကို나ယူနှလုံးသွင်းချဖို့ရန်အတွက်ဖိတ်ခေါ်ပါရ ேன் ခန္ဓာဆူတောင်းကြပါစို့မြတ်တော်ရှင်ကພາ dedication ခါသမယအတွက်နာမတော်ချီးမွမ်းနေဒါသမီးတို့ရဲ့ဝင့်ဟာမဲ့နှုတ်ကပတ်တော်ကြားနာရမယ်နှုတ်ကပတ်တော်ကောင်းချီးပေးတော်မူပါကိုတော်ရှင်ရဲ့နှုတ်ကပတ်တော်သည်ရွှေငွေအထောင်အထောင်းထက်မက သာရွေ့တန်ဖိုးကြီးတဲ့နှုတ်ကပတ်တော်ဖြစ်တော်မူတဲ့အကြောင်းပြားရည်ထက်မှာကပြားလပိုထက်သာရွေ့ခြိုးတဲ့နှုတ်ကပတ်တော်ဖြစ်တော်မူကြောင်းကိုသာသမီတို့အရောက်စီတိုင်းရဲ့အသက်တာမှာအ widetilde တ္တပံပြန်လည်ပြီးမှတည်တည်ထူတော်မူပါနာမတော်ချီမုန်နေအချီးနိုင်တဲ့အသက်တာအလုံးကိုရိုရှင်းလက်ဝင်တဲ့ဆက်ကအနှံရင်သခင်ယေရှုခရစ်တော်ရဲ့မဟာနာမတော်ညတ်၌ယူတီလေးများစွာဖြင့်ဆက်ကအနှံကြပါသည်ပါဖရာအာမင်ဒီကနေ့မြန်မာပြည်ယုံကြည်သူများ အဲ့တင်းတော်ရဲ့ရှင်ရသားများနေ့အဖြစ်နေထူနေမြတ်တတ်မှတ်ထားတဲ့နေ့ဖြစ်ပါတယ်။ဒါကြောင့်မလို့ရှင်ရသားများ ਨੇ ပသက်တဲ့ဖယားသခင်ရဲ့အနှုတ်ကပတ်တော်ကိုကျွန်တော်တို့ဆင်ခြင်နှလုံးသွင်းကြမှာဖြစ်ပါတယ်။ကျွန်တော်ရဲ့ခေါင်းစဉ်ကတော့ဖယားသခင်နဲ့ရှင်ရသားများဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ရိုရိုလေးဝင်ခတ် တော့မှာဖြစ်ပါတယ်တမာကျန်းစာကိုကျွန်တော်တို့ကြည့ क, ်တဲ့ခါမှာကျွန်တော်တို့ရဲ့တမာကျန်းစာကိုဓမ္မဟောင်းကျန်းနဲ့ဓမ္မတိကျန်းဆိုပြီးမှခွဲထားပါတယ်အဲ့ဒီလိုခွဲထားတဲ့အထဲမှာလဲပဲဆက်ပြီးမှ66အုပ်ကျွန်တော်တို့တွေ့ရတယ်ကပ္ပာဥကျန်းကနဲ့ဗျာဒိတ်ကျန်းအတိအဲ့ဒီလို66အုပ်တွေ့ရတဲ့အထဲမှာဒီစင်ရသားများနဲ့ ပတ်သက်တဲ့ချမ်းပိုက်နော်ပြီမဆင်းရဲသားများနဲ့ဆက်ဆက်နေတဲ့ချမ်းသာချင်းကြွယ်ဝချင်းတွေနဲ့ပတ်သက်နေတဲ့ချမ်းပိုက်ကိုကျွန်တော်တို့ဘယ်နှစ်ကျင်းတွက်ရသလဲဆိုတော့အကျဉ်ပေါင်း2000ကျော်ကျွန်တော်တို့တွက်ရတာဖြစ်ပါတယ်တမှစံစားထဲမှာဆိုတော့ဆင်းရဲသားများနဲ့ပတ်သက်ပြီးမှချမ်းသာကြွယ်ဝတဲ့သူနဲ့ပတ်သက်ပြီးမှ chain pawn 2000จอตมะจ้างษาแท้มาพอปะท้าราကိုကျွန်တော်တို့ကြည့်ချင်းအားဖြင့်ဖယားသခင်ကစင်းရဲသားတွေကိုဘလောက်အလေးပေးတဲ့လဲဖယားသခင်ကစင်းရဲသားတွေကိုဘလောက်တနာจินาตัดတဲ့လဲဆိုတော့အချောင်းကိုပေါ်လွင်တာဖြစ်ပါတယ် now ဆက်လာပြီးมาကျွန်တော်တို့ဘာတွေ့ရတဲ့လဲဆိုတော့ဖယားသခင်က စင်ရသားတွေကိုဘလောက်ချစ်တယ်လဲဘလောက်အလေးပေးတယ်လဲဆိုရင်ဖယားသခင်ကိုယ်တိုင်ကစင်ရသားနေရာမှာနေပြီးမှသူကိုယ်တိုင်စင်ရသားနေရာကိုသူယူတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်သခင်ယေရှုခရစ်တော်ဒီလောကမှာကြွလာပြီးမှလူဇာတိကိုခံယူတဲ့အခါမှာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲသခင်ယေရှုမှာအိမ်ဒီယားရီ ကားတွေတိုက်တယ်။ချမ်းသာစီစဉ်ဥစ္စာတွေ तू မရှိခဲ့ပါဘူး။ရှင်ရဲ့ချင်းနဲ့ပဲ तू အစပြုခဲ့တယ်။နွားစခွဲအဲထဲမှာမွေးွားချင်း तू ခံရတယ်။ तू မွေးွားတဲ့အချိန်ကလည်းစပြီးမှတည်တဲ့အထိလက်ဝါးကားတိုင်အထိတကြူတဲ့အထိတခင်ယေရှုကရှင်ရဲ့ဘဝကို သူဖျက်တန်းခဲ့တယ်ဆိုတာကျွန်တော်တို့ရဲ့မြင့်မြင်ကိုတွေ့ဖြစ်ပါတယ်ဒါချက်မလို့ဖယားတခင်ကိုယ်တိုင်းကဒီစင်းရဲချင်းနေရာကိုယူပြီးมาစင်းရဲတား ड़ी ကိုသူအလေးပေးခဲ့တယ်စင်းရဲတား ड़ी ကိုသူချစ်ခဲ့တယ်မြတ်တာမျှဝေခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ကောရင်သဩဝါရစဒုတိယဆောင်းအခန်းကြီး၈အပိုင်းငယ်၉မှာဘယ်လိုဖော်ပြထားသလဲဆိုရင် going to all ourasa dutiya song akhanji shit apai nge ko ma ajong mo ka ngaru takin yesu di si saing shit to le sin ye do mu chin a phin tin no di si saing si shi che nga tin no atwa jao sin ye chin ko khan do mu do jesus do ko tin no ti ja i lo phop pya tha ba ဆိုတော့တဏီအဖြစ်ကျွန်တော်တို့ပြောမစွရင်တခင်ယေရှုဟာတစီးစင်ရှီတောတူဖြစ်တယ်။ချမ်းတာတောတူဖြစ်တယ်။ဘုံတကိုးတော်အာနုဘော်နဲ့ချီးမြောက်ချင်းချီးမွန်ချင်းခံထိုက်တဲ့ဘုံစီးစင်နဲ့ပြီဝရတဲ့တူဖြစ်ပေမဲ့တင်နဲ့ကျွန်ုပ်အတွက်ဘာဖြစ်တယ်လဲဆိုတော့စင်ရချင်းကိုတူခံနေဆိုတာ တမာကျန်းစာထဲမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်မလို့တမာကျန်းစာကိုကျွန်တော်တို့လေ့လာရှင်းတာဖြင့်ဖယားသခင်ကစင်းရဲသားများကိုအလေးပေးတဲ့အကြောင်းစင်းရဲသားနေရာမှာသူရပ်တည်တဲ့အကြောင်းစင်းရဲသားတွေကိုအကာအကွယ်ပေးတဲ့အကြောင်းစင်းရဲသားတွေကိုအမြင့်မ်းထောက်ပံ့ပေးတဲ့ဖယားဖြစ်တော်မူเจ้าကိုတမာကျန်းစာမှာကျွန်တော်တို့တွေ့ရတယ်။ พญาทะခင်โกไตนก็ผ่อปะได้อย่าผิดไปดังนั้นดีกระเดะเรารู้ย่อมจิตุฤอัตตตามากอซินเฉินเสียฤเรารู้เยอัตตตาโกเปลี่ยนเลยปีมาต้องตัสเสียฤเรารู้เยอัตตตามาเปลี่ยนเลยปีมาปุบเปิญเสียฤอมาร์จีชื่อเลยมั้ยลูกเราย่อมจิตไปบาลุเลยสรว่าเรารู้ย่อมจิตุตะอยากผิดปีมาซินเยตาฤကို ပြည့်ရပြုတ်ကြတယ်စင်းရသားတွေကိုကျွန်တော်တို့ကအလေးမပေးဘူးစင်းရသားတွေရဲ့အခွင့်အရေးတွေကိုကျွန်တော်တို့ကပိတ်ပင်ကြတယ်အမျက်စားကြတယ်လူယူကြတယ်အနိုင်ကျင့်နာတွေကိုကျွန်တော်တို့ညှောက်မြားစွာကြုံတွေ့နေရတာဖြစ်ပါတယ်မြင်တွေ့နေရတာဖြစ်ပါတယ်ဒါကြောင့်ဒီကနေ့မှာကျွန်တော်ခွန်အားပေးခြင်းတာကဒီတော့ဖယားကအလေးပေးခြင်းဖယားကကာကွယ်ပေးခြင်း ချစ်ချင်းမြေတာပြတဲ့ဆင်းရဲသားတွေကိုတည်တဲ့ကျွန်တော်တွေကဘယ်လိုကျွန်တော်တို့ respond တုံပြမှုဆင်းရဲသားတွေကိုကျွန်တော်တို့ဘာလို့ပြီးတင့်တယ်လဲဆင်းရဲသားတွေအတွက်ကျွန်တော်တို့ဘယ်လိုနေတင့်တယ်လဲဆိုတာယုံကြည်သူတိုင်းယုံကြည်သူတိုင်းကနေပြီးမှာစင်ချင်းနှလုံးအတွင်းရမဲ့အရာဖြစ်ပါတယ် now ဒီကဘာပေါ်မှာဆင်းရဲသားတွေအားဘယ်လိုရှိတယ်ဆိုရင် ကပ္ပလူဦရေတန်းပေါင်း9000ကြော်ရှိတယ်ထဲမှာတန်းပေါင်း900နဲ့63တန်းကြော်ကဆင်းရဲသားတွေလုံးဝစားဆည်မရှိတကယ့်ကိုဆင်းရဲနွမ်းပါးတဲ့သူတွေဖြစ်တယ်ကျွန်တော်တို့ record မှာတွေ့ရပါတယ်နောက်ပြီးမှာအယောက်ပေါင်း9000ကြော်ကနေတိုင်းနေတိုင်းအစာစားဆည်မရှိပဲနေအသက်ဆုံးရှုံးရတယ်ဆိုတော့ record ကိုကပ္ပဗန်ကနဲ့ညီပြီမ record ပေးထားတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ now ကပ္ပဗန်ကနဲ့ညီပြီမဘယ်လို record ပေးထားသလဲဆိုရင်ဒီနှစ်2020 coronavirus ကြောင့်တဲ့ဆင်းရဲဒါရီဟာတဲ့တန်ပေါင်း80ကနေတန်ပေါင်း115တန်းအထိတိုးလာဖွဲရာရှိတယ်လို့ သူတို့ကခတ်မှန်းထားတာဖြစ်တယ်နောက်ပြီးမှာ2021မှာဆိုရင်မရှိစင်းရဲသားတွေကတန်းပေါင်းတရ90အထိထပ်ပြီးမှာရှိလာနိုင်တယ်ဆိုပြီးမှာသူတို့ခတ်မှန်းတာဖြစ်ပါတယ်ဆိုတော့ဒီကဘာကြီးကိုကျွန်တော်တို့ကြည့်တဲ့အခါမှာမရှိစင်းရဲတဲ့သူတွေကပို့ပို့ပြီးမှာတိုးလာဖို့ပို့ပို့ပြီးမှာ မြားလာမဲ့အချိန်ဤနေရှိနေတာဖြစ်ပါတယ်။ဒါကြောင့်ဒီခဏမှာယုံကြည်သူတယောက်အနေနဲ့အမှ न न ုတော်ဆောင်တယောက်အနေနဲ့ဒီစင်ခေါ်မှုကြီးကိုကျွန်တော်တို့ဘယ်လိုတုံ့ပြန်ကြမလဲ။ကျွန်တော်တို့ဘယ်လိုဖြင့်ရှင်းကြမလဲဆိုတဲ့အရာကအမတန်မှဒီမှာအရေးကြီးတဲ့အရာဖြစ်တယ်။ကျွန်တော်တို့ယုံကြည်သူတိုင်းကလည်းနေပြီးမှဆင်ခြင်တင့်တဲ့အရာဖြစ်တယ်ဆိုတာ ဒီညမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်ဒီညမှာဖယားတခင်ကနေနေပြီမှာကျွန်တော်တို့ကိုဘယ်လိုမိန့်မှာထားသလဲဆိုတော့ច័ន្ទချက်ទីကိုကျွန်တော်တို့ကြ í ပြီးมาကျွန်တော်တို့សិនឈិនម្ឡុងទូនចាំมาဖြစ်ပါတယ်។ရှင်លុកកាခ ੍ਰ ិទ្ធវ ੰਜ ានអខានជីសេណិអបៃញេ303មកបិលូពោព្យាថាទិលេសដូច្នេះទិនុអុកសាមាកូនយ៉ងួយសិញយេតា ዶ อาស្វន្តជាចលោ မဆွေမဟောင်းတတ်တော့အိတ်တို့ကိုကိုတုံးဖို့လောက်ကြလောတကိုးမရောက်ပိုးများမဖြက်စည်းရအ얏ကောင်းကင်ပုံ၌မကုံမစုံးနိုင်တော့ဘန္တာကိုစီပူကြလောအချောင်းမူကအကျင်ရ၌တင်တို့ဤဘန္တာရှိဤတို့အ얏တို့တင်တို့စိတ်နှလုံးယောက်တတ်ဤလို့ပေါ်ပြထားတာဖြစ်ပါတယ်သို့တော့သခင်ယေရှုကဒီနေရာမှာ ဘယ်လိုမိတ်မှထားတယ်ဆိုတော့စိယသား리고ပီကံဖို့စိယသား리고စွန့်ကျဲဖို့အရာွဲ့ကျွန်တော်တို့ကိုမိတ်မှထားရဖြစ်တယ်။ Now ဒီစိယသား리고ကျွန်တော်တို့စွန့်ကျဲခြင်းစိယသား리고ကူညီခြင်းမဆတ်ခြင်းအပြင်ဘာဖြစ်တယ်လဲဆိုရင်တော့ထိုးအရာများဟာတဲ့ကောင်းကင်ဘန္တာစီပူးခြင်းဖြစ်တယ်လို့ပြောပါတာ။တနည်းအားဖြင့်ပြောမစွင်တော့ ကောင်းကင်နိုင်ငံမှာကျွန်တော်တို့ယူသွားလို့ရတဲ့အရာကောင်းကင်နိုင်ငံမှာကျွန်တော်တို့ဘန္ဒါစုဘန္ဒါရီကျွန်တော်တို့စုဆောင်ရမယ့်အရာကဒီစင်းရဲသားတွေကိုကူညီချင်းမဆပေးချင်းအဖြစ်ဖြစ်တယ်ဆိုတော့အချောင်းကိုဒီနေရာမှာကျွန်တော်တို့ထပ်ပြီးမှတွေ့ရတာဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူတယောက်အနေနဲ့ကျွန်တော်တို့ဘာလုပ်ဆောင်သင့်တယ်လဲဆိုရင်ဖျားသခင် အလေးပေးတဲ့အရာကိုကျွန်တော်တို့ကအလေးပေးဖို့လုပ်တယ်ဖယားသခင်ဦးစားပေးတဲ့အရာကိုကျွန်တော်တို့ဦးစားပေးဖို့လုပ်တယ်ဖယားသခင်မြင်တယ်လို့ကျွန်တော်တို့ကမြင်တတ်ဖို့လုပ်တယ်ဖယားသခင်ခံစားတယ်လို့ကျွန်တော်တို့လည်းခံစားဖို့လုပ်အပ်တယ်ထို့ကြောင့်ကျွန်တော်တို့ခံစားမယ်ဆိုရင်စင်ရေတာများကိုလုံးဝတနာတက်တဲ့အတ္တတာစင်ရေတာတွေကို လုံ့ဝလစ်လူရှူတဲ့အတက်တာမျိုးเนาะကျွန်တော်တို့မှမရှိဖို့အရေးကြီးတာဖြစ်တယ်။ဒါကြောင့်မလို့သခင်ယေရှုကဘာပြောတယ်လဲဆိုရင်စင်းရသားများကိုကူညီမဆချင်းဟာလုံ့ဝအ ल्हा တာမဖြစ်ဘူး။ကျွန်တော်တို့အရှုံးမဟုတ်ဘူး၊ကုန်ခန်းခြင်းမဟုတ်ဘူး။ကောင်းကင်ဘန္တာစီပူးချင်းဖြစ်တယ်။ကောင်းကင်နိုင်ငံမှာကျွန်တော်တို့ရဲ့ဘန္တာဥစ္စာတွေကိုဆုဆောင်ခြင်းဖြစ်တယ်ဆိုပြီးမှ တမကျန်းစာကလည်းဖော်ပြထားတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။စေရသားများကိုကုငီမဆချင်းတာကောင်းကြီးဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီညမှာတွေ့ရတာဖြစ်တယ်။ Now ចမ်ပိုက်အများကြီးရှိပေမဲ့ဒီတစ်ချက်ပဲကျွန်တော်ဖော်ပြပါမယ်။ Now ဒုတိယချက်အနေနဲ့ကျွန်တော်ပြောချင်တဲ့အရာကစေရသားများကိုမကူငီချင်းမမဆချင်းအားဖြင့်ဘာတွေဖြစ်နိုင်တလဲဆိုတာကျွန်တော်တို့တစ်ချက်ပြန်ပြီးမှကြည့်ရအောင်။ရှင်ယာကုတ် ဩဝါရ asa အခန်းကြီး nga အပိုင်ငယ်တစ်ကနဲ့၆ကိုကျွန်တော်ဖတ်ပါမယ်အချင်းတစ်သေးတကြွယ်တို့ယခုလာ जा တင်တို့အပေါ်၌ရောက်လာတဲ့တော့ဆင်းရဲဒုက္ခဝေဒနာကြောင့်ငိုကြွေးအော်ဟစ်ကြတင်တို့ဥစ္စာပစ္စည်းဒီပုပ်ဆက်လျက်ရှိ၏အဝတ်ကိုလဲပိုးကြိုက်စားလိပြီရွှေငွေလဲအခြေတဲ့၍ပြက်ကုန်ပြီ ထိုအခြေဒီတင်တို့တစ်ဖက်၌တက်တည်ဖြစ်၍မိ κέ တို့တင်တို့အသားကိုစားလိုက်မည်နှုတ်ဆုံးသောညရဲ့ကာလအဖို့ဘန္တာကိုစီးပူးကြပြီတကားနာထောင်ချာတင်တို့လဲွက်၌ရိတ်တော်သူတို့ကိုလှဲ့စား၍အခမပေးပဲနေတော့ကြောင်းထိုအခအသည်ကျွေးကြလေ၏ရိတ်တော်သူတို့ဤအော်ဟစ်ချင်းအတန်ဒီလေ ကောင်းကေဘူးချေအရှင်သာဝရဖရာဤနားတော်ထဲသို့ဝင်လေပြီတင်တို့သည်မြေကြီးပေါ်မှာကာမကုံခံစား၍အလွန်ပျော်မွေ့ကြပြီတတ်ရသောနှိမ့်၌ကဲ့သို့မိမိတို့နှလုံးကိုမွှေးမြူကြပြီဖြောင့်မတ်သောသူတို့အဖြစ်ကိုစီရင်၍ကြွဲ့မြတ်ကြပြီသူဒီလေတင်တို့ကိုမစီတာ ဖတ်တော့ရဲ့ចန်ပိုက်အပေါမအယောက်စီတိုင်းအတွက်ဖះရှင်တិတ္တဖံកောင်းជីបေးပါစေឌីចန်ပိုက်ကိုចំណော်ဖတ်တဲ့ខါမှာចំណော်ចက်ទិងហួយរំまត geke ថាប៉ាលុះလဲဆိုတော့ចំណော်តិច្ចសិង្សារដែរဖះាទခင်កសិញេតាមាကိုប្លောက်ឈិតတယ်លេဖះាទခင်កសិញេតាមាကိုប្លောက်ទូឌីហ្វេនបေးတယ်លេဆိုរាឌីន ਿਆ មកចំណော်ត្រូវយាថាភិ now အခုင no, ါကျတေ ima, cha, ာ့ဖတ်သွားတဲ့နေရာမှ oh ာမပြောသလဲဆိုတော့အပိုက်ငယ်လေးကိုကျွန်တော်ပြန်ပြေးมาဖတ်ပါမယ်နားထောင်ကြတင်တို့လေ껏၌ရိတ်တော်သူတို့ကိုလှဲ့စား၍အခမပေးဘဲနေတော့ຈောင်းထိုအခဒီကြွေးကြော်လေဤရိတ်တော်သူတို့អ ोह စ်ချင်းအតាနေလေកောင်းគេ부ชีအရှင်သာវរဖះဤ나တော်แท้ तो ဝင်လေពីကျွန်တော် အနိုင်ချင်းတဲ့ဆင်းရဲသားတွေရဲ့အိုဟိတ္တတူရုရဲ့မကြင်သက်တာနေတူရုရဲ့ငိုချွေးတာနေဒီမရှိဆင်းရဲသားများရဲ့မြေရီဒီအားလုံးကိုတဲ့ဖယားကတိတယ်တူရုရဲ့ငိုချွေးတာကိုကောင်းကင်နိုင်ငံကနေငါချားနေရတယ်ဆိုပြီးမှဖယားကပျောချင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဆင်းရဲသားတွေကိုပြည့်ရေပြုတ်ချင်း 신예다리ကိုခရုမဆိုင်ခြင်း신예다리ကိုကျွန်တော်တို့အနိုင်ကျင့်ခြင်းအဖြစ်ကျွန်တော်တို့ရဲ့အသက်တာပေါ်မှာတော့လကောင်းကျွန်တော်တို့ရဲ့မိသားစုမှာတော့လကောင်းကျွန်တော်တို့ရဲ့အသိんတော်မှာတော့လကောင်းကျွန်တော်တို့ရဲ့ ministry ကြီးမှာပါအမင်္ဂလာတက်ရောက်နိုင်တဲ့တကက်ဆုံးရှုံးမှုတွေဖြစ်နိုင်တယ်ဆိုတာတမာစံစာကိုကျွန်တော်တို့ကြည့်ခြင်းအဖြစ်ကျွန်တော်တို့မြင်တွေ့ ရဒါဖ yeah, nah ah ja e ြစ်ပါတယ်ဒါကြောင့်မလို့ဒီခေတ်ကျွန်တော်ခွန်အားပေးချင်တယ်ဒီလောကမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာစင်းရဲသားတွေအတွေ့ကျွန်တော်တို့များများမပေးကားနိုင်ရင်တောင်မှများများဆူတောင်းပေးဖို့မပေးကားနိုင်မကူငင်းနိုင်တော့မှတူရုကိုခွန်အားပေးဖို့ဘာမှမလုပ်ပေးနိုင်တော့မှတူရုကိုအနိုင်မချင့်ဖို့အင်မတန်မှအရေးကြီးတာဖြစ်တယ်ဆိုတာဒီတမာချမ်းစာအဖြစ်ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ် နောက်တစ်ချက်ကျွန်တော်ဖတ်ချင်ပါတယ်ယေဇကျေလခန်းကြီး32အပိုင်းငယ်39ကိုကျွန်တော်ဖတ်ပါမယ်။ပြီးသူပီသားတို့သည်လည်းနှင်းဆဲခြင်းဓမြတိုက်ခြင်းဆင်းရဲငတ်ပွငတ်မွသောသူတို့ကိုနှိမ့်ဆက်ခြင်းတပားအမျိုးသားတို့အားမတရားတစ်ဖြစ်နှင်းဆဲခြင်းတို့ကိုပြုတ်ချ၏အပိုင်းငယ်30ထူပီကိုငါမဖြည့်စီးစီချင်းဟာကွဲကွာတော်သူ မြုတ်ရူးပြက်ပေါ်မှာရက်ွေ့စီတာတော်သူတယ <laughs> ောက <laughs> ်ကိုမျှငါရှာ၍မတွေ့ထို့ကြောင့်ငါအမျက်ကိုငါတွန်လောင်းလျက်ငါဒေါသမီးဖြစ်သူတို့ကိုရှုတ်၍သူတို့အပြစ်ကိုသူတို့ခေါင်းပေါ်တို့ရောက်စီမီဟုအရှင်ထာဝရဖရာမိန့်တော်မူ၏ပြောပါတယ်စင်းရဲသားများကိုမထီမဲ့မြင်ပြုတ်ချင်းကဘလောက်ကြောက်စရာကောင်းသလဲဘလောက်အန္တရာယ်ကြီးသလဲဆိုတာ အခုကျွန်တော်ဖတ်သွားတဲ့ကျမ်းပိုင်မှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကအေးတေလလူမျိုးများကຊင်းเยသားတွေကိုသူတို့ခရုမဆိုင်ခဲ့ကြဘူးပြည့်ရပြုတ်ခဲ့ကြတဲ့အတွဲ့ကြောင့်ဖယားသခင်မခံနိုင်လို့ Prophet ယေဇကျေလအာဖြစ်သူတို့ကိုပြောပြနေခြင်းဖြစ်ပါတယ်ဆိုတော့သူတို့ຊင်းเยသားများကိုမထီမဲ့မြင်ပြုတဲ့အနိုင်ကျင့်တဲ့အတွဲ့ကြောင့် ਨੇ ဖယားသခင်ကဘာပြောဘာပြောသလဲဆိုတော့ငါအမျက်ကိုငါသွင်းလောင်းလျက် ငါလောတာမိဖြစ်သူတို့ကိုရှုတ်၍သူတို့ရဲ့အပြစ်တို့ကိုသူတို့ခေါင်းပေါ်တို့ယောက်စီမီလို့ပြောပါတယ်။ဆုံ숑ချင်းပြက်စီးချင်းအာမင်ကလားတက်ယောက်ချင်းဟာဘေရနဲ့လာသည်လဲဆိုတော့ဆင်းရဲသားများကိုခရုမဆိုင်ချင်းအလေးမပေးချင်းသူတို့ကိုပြည့်ရပြုတ်ချင်းကနေလာချင်းဖြစ်တယ်ဆိုတာဒီညမှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဒါကြောင့်မလို့ နံပါတ်၁၀စိယသားတွေကိုကျွန်တော်တို့ပြုစုစောင့်ရှောက်ချင်းနှားဖြင့်ကောင်းကျိုးမင်္ဂလာဖြစ်နိုင်တလို့စိယသားတွေကိုပြည့်ရပြုချင်းနှားဖြင့်လည်းကျွန်တော်တို့ရဲ့အတ္တတာပေါ်မှာအမင်္ဂလာတွေကောင်းကျိုးမင်္ဂလာတွေဆုံးရှုံးနိုင်တယ်ဆိုတာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။ Now ကျွန်တော်တို့ဒီညမှာဆက်ပြီးမှာဗာတွေ့ရတလေဆိုရင်ဒီစိယသားများကိုမဆချင်းအားဖြင့် ဒီစင်ရသားမြတ်ကိုကူညီစောင့်ရှောက်ခြင်းဖေးမှချင်းဟာတဖက်မှာကျွန်တော်တို့ကြည့်တဲ့အခါမှာဒါဖယားသခင်ရဲ့ comment ဖယားသခင်ကလည်းနေပြီးမှမိမ့်မှာထားတဲ့အရာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်တရားဟောရာကြအခန်းကြီး26အပိုင်းငယ်9ကနေ6ကိုကျွန်တော်ဖတ်ပါမယ်တင်ကလည်းအရရတုလှဲ့လေတော့ ရှုရီအမျိုးသားသည်အကျွန်ုပ်အပဖြစ်ပါဤသူသည်အေဂုတ်တို့ပြီသူတွာ ट ट း၍လူအနည်းငယ်နှင့်တကွတဲခူစင်တွင်ကြီးမားများပြားသောလူမျိုးဖြစ်ဤအေဂုတ်တို့လူတို့သည်အကျွန်ုပ်တို့ကိုញင်းဆဲနှိပ်စက်၍ကြက်တီးစွာကြွန်ခံစေကြဤဘိုးဘေးတို့ကိုကိုယ်ွယ်သောဘုရားသခင်သာဝရဘုရားကိုအော်ဟစ်၍ရှားကြသောအခါသာဝရဘုရားသည်နားထောင်တော်မူတစ်ဖြင့် အကျွန်ုပ်တို့ခံရသောနှင်းဆဲနှိပ်ဆက်ခြင်းပင်ပန်းခြင်းတို့ကိုကြိရှိတော်မူ၏ထိုအခါသာဝရဘုရားသည်တကိုယ်ကြီးသောလက်ယုံတော်ကိုဆန့်၍ကြောက်မဲ့ပွေသောနမိတ်လက္ခဏာအံ့ပွေသောအမှုတို့ဖြင့်အကျွန်ုပ်တို့ကိုအဲကုတ်တို့ပြမှနှောက်ပြီးလျှင်နှုတ်နှင့်ပြားရည်စီသောပြီတို့ပို့ဆောင်၍ပေးသနာတော်မူ၏လို့ဒီနေရာမှာဖော်ပြထားပါတယ် now တ <ım 999> ็จတ်ကျွန်တော်ဆက်ပြီးมาဒီအရာเนี่ยပတ်သက်တဲ့အရာကိုကျွန်တော်ဆက်ပြီးมาဖတ်ခြင်းတယ်ဟေရှားယာအာနာကတိချံအခန်းကြီး25အပိုက်ငယ်၄ကိုကျွန်တော်ဖတ်ပါမယ်ကိုတော်ဒီစင်းရေတောသူတို့ခูลုံရာငတ်မွတ်တောအမှုယုတ်ဒီကာလないခูลုံရာဖြစ်တော်မူဤထရန်ကိုတိုက်တော်မိုးတက်မုံတိုင်းကဲ့သို့ကြောက်မဲ့ဖွယ်တောသူတို့ဤဒေါသအမျက်ထွက်တော်အခါ မို့တဲ့မုံတိုင်းလွတ်ရနေရောင် क्वे ကာရာဖြစ်တော်မူဤလို့ဒီညမှာဖောပြထားတာဖြစ်ပါတာဆိုတော့တမန်ကျန်းစာမှာကျွန်တော်တို့ကြည့်တဲ့အခါမှာဖယားသခင်ကနဲ့နေပြီးမှာဒီမရှိဆင်းရဲသားများမရှိဆင်းရဲသားများကို क्वे ကာဖို့စောင့်ရှောက်ဖို့ဖေးမှဖို့ညာတို့ကျွန်တော်တို့ကိုမိတ်မှ ထားကျွန်တော်တို့တွေးရတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ညှိကုန်းချုပ်အနေနဲ့ဒီညမှာကျွန်တော်ပြောချင်တာကဘာလဲဆိုရင်ဖယားသခင်ကလက်နေပြီမှာစင်းရေးသားများကိုဖေးမှာဖို့ကူညီဖို့ရအောင်အတွက်ကျွန်တော်တို့ကို commit အမိတ်နဲ့ပြီးထားတာဖြစ်တယ်ဆိုတာကျွန်တော်တို့တွေးရတယ်ဒါ comment ဖြစ်တဲ့အတွက်ကြောင့်ဒါအမိတ်ဖြစ်တဲ့အတွက်ကြောင့်အမိတ်ဆိုတာက အခြေအနေပေါ်မှာမမူတည်ဘူးနောက်ပြိမှာကျွန်တော်တို့ရဲ့ဒီအနေအထိုင်ပေါ်မှာလည်းမူတည်ချင်းမရှိပါဘူး comment ဆိုတာကໃຈໃຈမໃຈໃຈအဆင်ပြေပြေမပြေပြေကောင်းကောင်းမကောင်းကောင်းကျွန်တော်တို့ကမဖြစ်မနေစင်ချေမယူပဲနဲ့လောက်ဆောင်ရမယ့်အရာဖြစ်ပါတယ်ဒါကြောင့်မလို့တမာချမ်းသာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာ နေ no? ko, uh, advice, no? ာ်ဖယာ ara, းသခင်ကလည်းနေပ so ြီးမှာကျွန်တော်တို့ကို comment ပေးတာတွေရှိတယ်ကျွန်တော်တို့ကိုခွန်အားပေးတာတွေရှိတယ်ကျွန်တော်တို့ကို advice เนาะအချံပေးတာတွေလည်းအများကြီးကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်ဒီစင်းရဲသားများကိုကုညီမဆာခြင်းစင်းရဲသားများကိုဖေးမခြင်းဆိုတာကဖယားသခင်က comment ပေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်အဆင်ပြေပြေမပြေပြေကျွန်တော်တို့လုပ်ကိုလှူဆောင်ရမယ် အရာဖြစ်တယ်ဆိုတာဒီညမှာကျွန်တော်တို့တွေ့ရတယ်နံပါတ်1နောက်နံပါတ်1မှာဒီစင်းရဲသားများအတွေ့ကျွန်တော်တို့လောက်ဆောင်ချင်းစင်းရဲသားများကိုကုင္ကြီးဖေးမှာချင်းတာလုံးဝလုံးဝလုံးဝကျွန်တော်တို့အရှုံးမဟုတ်ပါကောင်းကင်ဘန္ဒာစီပိုးချင်းဖြစ်တယ်ကျွန်တော်တို့ကောင်းကြီးမင်္ဂလာအများကြီးရရှိနိုင်တယ်ဆိုတာလည်းကျွန်တော်တို့တွေ့ရတယ် now number 3 chat အနေနဲ့ဒီစင်းရဲသားများကိုခရုစိုက်ခြင်း၊ကုင္းဖေးမချင်းဟာကျွန်တော်တို့ရဲ့တက်တာပေါ်မှာကြီးမာတဲ့ဆုံရှုံမှုတွေအမင်္ဂလာတွေကြဆုံခြင်းနေလဲကျွန်တော်တို့ယင်ဆိုင်ကြုံတွေ့နိုင်တာဖြစ်တယ်ဆိုတဲ့အကြောင်းတမားစံစာထဲမှာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့စစ်မှန်တဲ့ယုံကြည်မှုတစ်ယောက် सिंह ने अ မှုတော်ဆောင်တယောက်ဆိုရင်စင်းရဲသားတွေကိုလုံးဝပြည့်ရေမပြုတ်ပါဘူး။လက်လူလုံးဝမရှူဘူး။မကူညီပေးနိုင်ရင်တောင်မှအထင်မသေးဘူး။အနိုင်မချင့်ဘူး။ခေါင်းအပေးမဲ့ဆူတောင်းပေးမှဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်။ဆိုတော့နောက်ဆုံးအနေနဲ့တခင်ယေရှုကလည်းနေပြီးမှတထေးကြီးနဲ့လာဇရုအချောင်းကိုပြောတာကျွန်တော်တို့ရှင့်လူကာခရစ်ဝင်ကျမ်းထဲမှာတွေ့ရပါဗျ။ တပ္သေးရှိတယ်လာဇရုရှိတယ်ဒီလောကမှာသူတို့အတူတူအသက်ရှင်ခဲ့တယ်တပ္သေးကြီးကချမ်းသာတယ်ကြွယ်ဝတယ်သူမှာလိုလီတေးမရှိအကုန်လုံးအစင်ပြေစွာနဲ့သူနေနေခဲ့ရတယ်လာဇရုကစားစရာမရှိဘူးတပ္သေးကြီးရဲ့စပွဲအောက်မှာထိုင်ပြီးမှတပ္သေးကြီးထမင်းစားတဲ့အခါမှာကြက်လာတဲ့ โอ้สนุสปอร์ตเลรีโกเวตุวะซ้ายาดาผิดเดโลตมะจั้นซากพอปยทาดาผิดเดนาวดีเนียมาจานเราบาตุยยาตะเลซอรอตะเนจารอตะเทจีเลเตเตลาซรูเลเตบาเดเอรี่โลตูรุเนี่ยวสะโลงเตบีเดนาวมาบาผิดลาเลซอรอลาซรูกาอับราฮัมเยยินควมาเนยาเดตะเทจีรอฮูมรณาไหนงามายอกตวาเดซอเรอะจอง ทခင်เยชูก็พอปลัดท่าเราတို့တွေ့ရပါတယ်အဲ့ဒီမှာကြည့်ကြည့်ပါတတိကြီးရဲ့အဓိကအာနေချက်ကဘာလဲသူများពិសီခိုးသလားမခိုးပါဘူးသူများမယားကိုအနိုင်ကျင့်သလားမကျင့်ပါဘူးလူတတ်သလားသူ့မှာလူတတ်မှုလည်းမရှိပါဘူးဒါပေမဲ့ဒီတတိကြီးကသူ့ရဲ့အာနေချက်ကဘာလဲဆိုရင်မရှိစင်ရဒါ လာဇရုကိုမထီမဲ့မြင်ပြုခြင်းလာဇရုကိုသူကမကူညီပေးခြင်းကသူ့ရဲ့အ धिक အပြစ်ဒနာကအဲ့ဒါဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာကလာဇရုကိုမကူညီတဲ့အ textwidth ကြောင်းမဖေးမှားတဲ့အ textwidth ကြောင်းဖယားသခင်ရဲ့ကောင်းကြီးမင်္ဂလာဖယားသခင်ရဲ့အမင်္ဂလာကို तू ခံစားရရှိတယ်ဆိုတာဒီသခင်ယေရှုပြောတဲ့ ပုံပြင်အแทမှာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီလောကမှာကျွန်တော်တို့အသက်ရှင်နေထိုင်တဲ့အခါမှာအခုနောက်ကျွန်တော်ပြောပြီးပြမရှိဆင်းရဲသားတွေကကျွန်တော်တို့မြက်ပတ်ဝန်းကျင်မှာရှိနေမှာဖြစ်တယ်။လာမဲ့အနာဂတ်မှာဆိုရင်ပို့ပို့ပြီးမှများလာမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ရပ်တည်နေတဲ့အခါမှာဒီမရှိဆင်းရဲသားများအတွေ့ကျွန်တော်တို့ အကောင်းဆုံးနဲ့ပါဝင်ကြရအောင်မရှိစင်ရသားများကိုကျွန်တော်တို့ချစ်ကြရအောင်မရှိစင်ရသားများကိုကျွန်တော်တို့ဖေးမကြရအောင်ခွန်အားပေးကြရအောင်ကျွန်တော်တို့လှုံ့ဆော်ပေးကြရအောင်တို့မှတားလင်တကက်စစ်မှန်တဲ့ယုံကြည်သူရဲ့အတ္တတာဟာထိုကဲ့သို့သောအတ္တတာမျိုးဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ကျမ်းပိုက်တစ်ပိုက်ဖတ်ပါမယ် ရှင်ยาကိုဩဝါရစာအခန်းကြီး1အပိုင်းငယ်20နဲ့ခုကိုကျွန်တော်ဖတ်ပါမယ်ခမီးတော်ဖရာသခင်ရှင့်၌စင်เจတန်ရှင်းတို့တီလာဟူမူကာတဲ့เนาะကျွန်တော်နောက်တစ်ခေါက်ပြန်ဖတ်ပါမယ်ခမီးတော်ဖရာသခင်ရှင့်၌စင်เจတန်ရှင်းတို့တီလာဟူမူကာမိဘမရှိတော့သူငယ်တို့နဲ့ မောဆိုးမာတို့သည်စင်းရခံရတော့အခါသူတို့ကိုကြိစုပြုစုချင်းကိုယ်တိုင်းလောကီအငြင်းအချင်းနဲ့ကင်းစင်အန်သောဟာဆောက်ရှောက်ချင်းပေတည်လို့ပြောပါတယ်စင်ချေတန့်ရှင်းတော့တည်လာဖြစ်တယ်တင်းငါဖယားတခင်ကိုတကယ်ယုံကြည်တယ်တကယ်ဖယားကိုဂိုင်းဆိုင်တယ်ဆိုရင် ကျွန်တော်ကဖယားကိုတကယ်ယုံကြည်တယ်ဖယားကိုတကယ်ဂိုင်းဆိုင်တယ်ဆိုရင်တဲ့ဒီမှာရှင်ရာကုတ်ကပြောတယ်နော်ပါဖြစ်ရမလဲမိဘမရှိတော့သူငယ်တို့ ਨੇ ຫມုပ်โซမာတို့ဒီရှင်းရဲခံရတော့အခါသူတို့ကိုကြည်စုပြုစုချင်လို့ပြောပါတယ်ဒါနဲ့ကျွန်တော်တို့ရဲ့ဂိုင်းဆိုင်ချင်းဖယားကိုဘယ်လောက်ချစ်တလဲဆိုတာဒီအရာကလည်းကျွန်တော်တို့ကိုဖော်ပြပေးနေတာကျွန်တော်တို့ တွေ့ရတာဖြစ်တယ်ဆိုတော့အထူးပဲကျေးဇူးတင်တယ်ဂျာနာတို့အယောက်စီတိုင်းပုံမှာဖရာရှင်တိတ္တဖန်ကောင်းချီးပေးပါစေ